ကမ္ဘာ့ဘောလုံးအဖွဲ့ချုပ် FIFA ထိပ်တန်းတာဝန်ရှိသူတွေရဲ့အကျင့်ပြတ်ချဆမှုအရှုပ်တော်ပုံနဲ့ဆက်ဆက်ပြီးတော့ဩဂတ်ဆက်ဘလက်တာကိုအမေရိကန်ပြည်ထောင်စုကစုံစမ်းစစ်ဆေးနေတယ်လို့အမေရိကန်သတင်းဌာနတွေကပြောပါတယ်။ဩဂတ်ဖြစ်ကနှုတ်ထွက်မယ်လို့မကြေညာခင်ပြီးခဲ့တဲ့ရက်ပိုင်းအတွင်းကကျင်းပတဲ့ FIFA ရွေးကောက်ပွဲမှာဆက်ဘလက်တာပြန်ပြီးတော့အနိုင်ရထားတာပါ။သူအနေနဲ့အဖွဲ့ဝင်နိုင်ငံတွေယုံကြည်မှုပြန်ရအောင်တည်ဆောက်မယ်ဆိုပြီးတော့စောစောပိုင်းကပြောပါသေးတယ်။ဒီအကြောင်းကိုရန်နိုင်ကတင်ပြထားပါရခင်ဗျာ။FIFA ဥက္ကဋ္ဌရွေးကောက်ပွဲမှာသူကိုမထောက်ခံခဲ့တဲ့ဘောလုံးဖွဲ့ချုပ်တွေကိုလည်းအညိုတေးထားပြီးဆက်ဆံသွားမှာမဟုတ်ဘူးလို့ FIFA ဥက္ကဋ္ဌဆက်ဘလက်တာကပြောလိုက်ပါတယ်။ I have been elected by 133. ကျွန်တော်ဘောလုံးဖွဲ့ချုပ်133ခုကရွေးကောက်တင်မြှောက်ခဲ့ကြတယ်။ဒါပေမဲ့ကျွန်တော်ကအဖွဲ့ချုပ်တိုင်းရဲ့ဥက္ကဋ္ဌပါ။ကျွန်တော်ကိုမထောက်ခံတဲ့အဖွဲ့ချုပ်တွေရဲ့ဥက္ကဋ္ဌလည်းဖြစ်တယ်။ဒါကြောင့်ကျွန်တော်အမြင်ကတော့အနာဂတ်အတွက်လည်းဘာသက်ရောက်မှုမှရှိမှာမဟုတ်ပါဘူး။အော်ဒီလိုက်ဆောင်မှုတွေကြဲကြဲပြန့်ပြန့်ဖြစ်နေတယ်ဆိုတဲ့ဆွဆွဲချက်တွေကြောင့် FIFA ကမ္ဘာ့ဘောလုံးအဖွဲ့ချုပ်အတွင်းမှာသူ့ဘောအယုံကြည်မရှိဖြစ်နေတာကိုယုံကြည်မှုရအောင်ပြန်လုပ်သွားမယ်လို့ FIFA အလုံးမှုဆောင်အဖွဲ့ဝင်တွေနဲ့တွေ့ဆုံပြီးတဲ့နောက်သတင်းတော်တွေကို Mr. Blatter ကပြောကြားခဲ့ပါတယ်။ Zurich မြို့မှာ FIFA ရဲ့ထိပ်တန်းတာဝန်ရှိသူ9ဦးကိုဖမ်းဆီးခဲ့တာအပါအဝင်ပြီးခဲ့တဲ့သတင်းပတ်ဒီအတွင်းလူ14ဦးကိုအမေရိကန်ကစွဲချက်တွေတင်ခဲ့ပြီးတဲ့နောက် FIFA ဥက္ကဋ္ဌရွေးကောက်ပွဲကိုကျင်းပခဲ့တာဖြစ်ပါတယ်။ Mr. Blatter ရဲ့တူဒီသောပြိုင်မဲ့ဖြစ်တဲ့ Jordan တာဝန်မင်းသားအလီဘင်အယ်ဟူစိန်ကတော့ချက်ဘလက်တာကိုမထောက်ခံပဲသူ့ကိုထောက်ခံခဲ့တဲ့ FIFA အဖွဲ့ဝင်နိုင်ငံတွေအညိုတေးခံရနိုင်ခြင်းရှိတဲ့အတွက်သူ့အနေနဲ့စိတ်ပူမိတယ်လို့လည်းပြောလိုက်ပါတယ်။ Well there are 73 national associations out there. ကျွန်တော်ကို33မဲပေးခဲ့ကြတဲ့အဖွဲ့ချုပ်38ခုရှိပါတယ်။သူတို့အတွက်ကျွန်တော်ဝင်အရွေးခံခဲ့တာပါ။ကျွန်တော်ဘက်ကအခိုင်အမာယက်တီပေးခဲ့တဲ့အတွက်သူတို့ကိုပြဿနာတွေထပ်ပြီးမဖြစ်စေချင်ပါဘူး။ဒါကြောင့်အခုလိုလုပ်လိုက်တာပါ။FIFA ရွေးကောက်ပွဲရဲ့ရလဒ်ပေါ်စိတ်ပြတ်မိတယ်လို့ American ဘောလုံးဖွဲ့ချုပ်ကပြောလိုက်ပါတယ်။ဒါပေမဲ့လည်း Sepp Blatter အနိုင်ရသွားတဲ့အပေါ်ချီးကျူးဂုဏ်ပြုလိုက်ပါတယ်။တကယ်လို့သာ2018နဲ့2022ကမ္ဘာဖလားတွေကိုရုရှားနဲ့ကာတာနိုင်ငံတွေကသာအင်ရှင်အဖြစ်အသီးသီးလက်ခံကျင်းပခွင့်မရခဲ့ရင်ဒီလိုပြဿနာတွေအခုချိန်မှာဖြစ်လာမယ်မထင်ဘူးလို့ Mr. Blatter ကတောက်ကြနေမှာပြောပါတယ်။2022ကမ္ဘာဖလားအင်ရှင်ဖြစ်ခွင့်ရဖို့ကြိုးပမ်းခဲ့တဲ့နိုင်ငံတွေထဲမှာ American နိုင်ငံလည်းပါဝင်ခဲ့ပါတယ်။2018နဲ့2022ကမ္ဘာဖလားအရှင်ရွေးချယ်တာနဲ့ပတ်သက်ပြီးတော့အလွဲသုံးစားလုပ်မှုတွေငွေမဲခွာချမှုတွေရှိတယ်ဆိုတဲ့စွပ်စွဲပြောဆိုချက်တွေကိုတော့ဆွစ်ဇာလန်အာနာပိုင်တွေကတိကျစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေပါတယ်ခင်ဗျာ။